ကျွန်တော်အရင်တည်းကပြိုင်ကျင်တာပြိုင်ကျင်တော့အဲ့တုန်းကအခွင့်အခါလေးတင့်သွားတော့တောင်ကြီးရောက်တဲ့အချိန်နဲ့ဝင်ပြိုင်လိုက်တာဟုတ်ပြီ။ဒီချင်းကလည်းထွက်တာကြာပြီဗျ2019လောက်တည်းကအဲ့မှာမှာဆိုပြလိုက်တော့အဲ့မှာအဲ့တုန်းကလည်းတစ်တော့တွေပါအိမ်မှာနည်းနည်းပေါက်တာကျွန်တော်ကံကောင်းနေမှနဲ့တွေ့ရတဲ့ကျွန်တော်ကံကောင်းနေမှရဲ့နာရှိဝင်ရတဲ့အတွေးလေးတစ်ခုရတာပေါ့နော်အတွေးလေးအခုဆိုလဲဗျာအညာသူဆိုတဲ့အတွေးကျွန်တော်ကောင်းနေရောက်လာတယ်အဲအညာသူတစ်ချင်းလေးလောက်လိုက်တယ်အဲ့လိုမျိုးအတွေးလေးရတာအညာသူညာသူလေးရဲ့ညာသူညာသူလေးရဲ့မင်းရဲ့မျက်လုံးဝိုင်းလေးတွေဘန်သူနှောက်ခမ်းမှုလေးရဲ့ညာသူညာသူလေးရဲ့ဒီနေ့ကကျွန်တော်ဟိုပါလေအဲနောက်ဟိုဇလန်သွေးရိုက်မယ်ဆိုတော့လေအဲလာကြည့်ရကြည့်ပြတာဗျအဲကျွန်တော်ကတရုတ်ဆောင်တာတခြင်းဆိုတာပို့ပြီးတော့ဟိုအားတန်တာပေါ့နော်ဒါမဲ့ကျွန်တော်အဲအတွေ့အကြုံလေးရအောင်လိုက်ကြည့်တာဗျဟုတ်ဟုတ်အဲနှောင်းလေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲအဲ့ဒါကနည်းနည်းစောင့်ရအောင်မယ်လေသူကအချိန်နည်းနည်းပေးရအောင်ဟုတ်အဲဘာလို့လုပ်ဖြစ်လဲဒီကဆရာကလည်းဟိုစိတ်ချရလို့ပေါ့နော်ဆရာကလည်းတော်လို့အာဆရာနဲ့အပြစ်မှာစကားပြောကြည့်ပြီးအဲနည်းနည်းလောက် try ကြည့်ပါလားဆိုလုပ်ကြည့်လိုက်တာဟုတ်ဒီနေ့လေးအင်္ဂလိပ်လေးဆိုပြီးအခုဒီနေ့ချစ်ကူပါဟုတ်ဘယ်လိုပြောလဲပြောရအောင်။အော်လာလာလေးတို့ပြောရအောင်နော်။ဟုတ်အကျွန်တော်ပြောသလိုအရင်တုန်းကဆိုလို့ရှိရင်ဗျာအဲတခုခုဆိုရယ်ကိုရီးယားတို့ထိုင်းတို့တွားပြီးတော့လုံးမှာလို့ထင်တာဗျာဒီလားဒီမှာဆိုရယ်အဲ့လိုငွေကုန်ကြေးကြရအရင်များမယ်ပေါ့နော်။အဲနိုင်ငံကမှတခုခုလောက်တော့မယ်ဆိုရင်လဲတွားရင်ငွေကုန်ကြေးကြရအရင်များမယ်လို့ထင်တာအခုဒီမှာဆိုရင်ဘယ်လောက်ကြီးမများဘူးဗျာဒီလားအဲကျွန်တော်လက်လန်းပြီးတဲ့budget လေးနဲ့လုပ်လို့ရရဆိုတော့လေပြီးတော့လှလဲလှတယ်ကစိတ်ချရတယ်ဆိုတော့ဟုတ်ဝမ်းသာတယ်ဒီမှာလို့အဲကန်လန်းထားတာရောရှိတယ်ဗျအဲဆိုအဲဟုတ်ဟုတ်အဲ့ဒါပထမလာကျွန်တော်လုပ်ရတယ်အဲကျွန်တော်ကြိုက်တဲ့ဟာမျိုးလေးပေါ့နော်အဲ့လိုမျိုးချစ်တာကြိုက်တာမဟုတ်ဘဲနဲ့အဲ့လိုမျိုးထူးထူးဆန်းဆန်းလေးဟုတ်အခုကျွန်တော်တငယ်ချင်းဟိုထပ်ပိုင်းနေလေကျွန်တော်အဲ့တရေပုံစံလေးရိုက်ထားရှိဟုတ်အဲဟိုအညာသူချင်းလေးကဘယ်လိုပြောရမလဲအဲအခုဗျာပကံသွားရတဲ့လူတွေဆိုများတော့အပြင်ဒီဟာလေးကိုကြည့်ပြီးတော့ပကံသွားခြင်းစိတ်ဖြစ်တယ်ဆိုပြီး share ကြတယ်ဗျာအဲ့အတွက်ပျော်တယ်ဗျာဒီလားကျွန်တော်တို့လှုပ်လိုက်တဲ့အရာလေးတစ်ခုကအဲပြီးတော့ဘီပကံနဲ့ပတ်သက်တဲ့အမှတ်တရလေးတစ်ခုဖြစ်တယ်အဲတခြင်းလေးနားထောင်ရရပျော်တယ်ဟုတ်ဟုတ်တယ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 ်ပကံရအညာသူလေးရဆိုဟုတ်တယ်ကျွန်တော်ဆိုကုရတိဆိုနေတော့မှရေချိုးရင်းတယ်ဟုတ်ဟုတ်အဲဟုတ်တယ်အားလုံးပေါ့အဲ့တခြင်းကပြောရမယ်ဆိုအဲ့တခြင်းတွေကကျွန်တော်လက်ထဲရတာကြာပြီဗျာအဲကျွန်တော်လုံနေရလဲကြာပြီဘယ်သူနဲ့ရရမှန်းလည်းမသိဘူးဗျာအဲ့ချိန်ကြာတော့မှဗျာသူကန်ဆက်တာပေါ့နော်ကန်ဆက်တာအကုန်လုံးစုံမိပြီးတော့လုတ်ဖြစ်သွားတာဟုတ်အဲခံစားမှုကကျွန်တော်ကဒီအဲကိုရပိုင် Facebook တောင်တိတ်မတုံးပြဘူးအဲကျွန်တော် page ကလည်းအဲဟိုဟာထိုင်းကဟိုဟာလူကိုပေးထားလိုက်တာ page ကလေထိုင်းကဟိုဟာကင်နေကျွန်တော်ဟိုမတင်ပြတော့ပုံနေပါတယ်ဆိုကျွန်တော်ဆိုရင်အရင်ကသူ့ကိုပို့ထားတဲ့ပုံလေးတွေပါပဲသူတင်တာအခုအဲသူတင်မယ်ဆိုရင်ပုံလေးပို့ပေးဒီလောက်ပဲကျွန်တော် Facebook ကိုအဲ့လောက်မကြည့်ပြတော့ကျွန်တော်အပြင်မှာလုံးစရာလေးရှိရခြင်းနဲ့ပတ်သက်ပြီးပြန်လုပ်ရမယ်ဆိုအဲ့အဲ့ဘက်ကိုအချိန်ပေးနေရကျွန်တော်ကျင်ဒီနားလေးမှာပဲတင်ငန်းကျောင်းမှာဟုတ်တင်ငန်းကျောင်းမှာကြီးပွားရေးရက်ကွန်မှာဟုတ်အဲ့ဂျင်းချစ်တယ်တော့အခုမှစဉ်းစားနေရတော့ဟုတ်တယ်နောက်ကျရင်တော့လုပ်ရမယ်ဟုတ်ဟုတ်အဲကျွန်တော်ပါလေအဲ motivation တစ်ချင်းလေးပေါ့နော်အဲ့လုံနေရလုံနေရဆိုတာကျွန်တော်ကဒီအပြင်မှာအလုပ်လုပ်တယ်အဲဒီပိုရှန်နဲ့အချိန်ပိုရှန်နဲ့ budget လေးရှိတော့မှတခြင်းလုပ်တယ်ဆိုတော့နည်းနည်းတော့ကြာတယ်ဗျာသိလားအခုလည်းအဲ့ဒီတခြင်းလေးလုပ်ဖို့ပတ်စံစုနေတာကျွန်တော်ကအဲ့လိုမျိုးအဲချစ်တာကြီးမုန်းတာကြီးအဲ့လိုမျိုးတွေနဲ့ပတ်သက်ပြီးအဲ့လိုအယမ်းမခံစားဘူးဟုတ်မခံစားဘဲတကယ် reality လက်တွေ့ဘဝမှာဗျာဘာတွေအဲ့လိုမျိုးလုပ်ရမလဲအဲဘယ်လိုတွေစူးစမ်းဘယ်လိုတွေပြန်ပြီးထားရမလဲအဲမြန်မာအိမ်တော့တောင်ကြီးကိုရောက်လာတောင်ကြီးကိုရောက်လာတော့အဲ2019မြန်မာတောင်ကြီးကိုရောက်လာတော့ကျွန်တော်ကအရင်တည်းကပြိုင်ကျင်တာပြိုင်ကျင်တော့အဲ့တုန်းကအခွင့်အခါလေးတင့်သွားတော့တောင်ကြီးရောက်တဲ့အချိန်နဲ့ဝင်ပြိုင်လိုက်တာဟုတ်မနဲ့တွေ့မှရင်ခုန်တက်ခဲ့တာမရဲ့ပြုံးမှကျွန်တော်ကြာရှုံးသွားတာကဘာမှလာဆုံးဖြစ်နေဖြူစင်ယူတာလုံးနဲ့ကျွန်တော်ရဲ့မမမလေးဟဲ့အဲ့လောက်ကြီးထီဖြစ်သွားမယ်ပါသွားမယ်လည်းမထင်ဘူးဗျာကျွန်တော်ကအော်ပိုင်မဲပိုင်ဒီတိုင်းမဲဆိုပြီးတော့အတွေ့အကြုံဝင်ယူတာအခုလဲဒါဒီဇလန်းနေပါရိုက်တာလိုက်ပြီးတော့ဒီလိုမျိုးအဲကတော်ပွဲတို့ပါတော့ကျွန်တော်ကတခါမှအပြင်မှာဟောမဖြစ်ဘူးလေအခုလိုက်ကြည့်ရအတွေ့အကြုံပေါ့နော်ဟုတ်တယ်အဲ့တုန်းကကျွန်တော်ကပေါင်180လောက်ရှိတာအခုက160ပဲရှိတော့တယ်ဟုတ်ပေါင်ပြန်ချတာဝိတ်ချတာဟုတ်အဲ့တုန်းကအချင်းလေးနဲ့ပြန်ခဲ့တာ
ไอ้ตรงฉันว่าแกงก้าวเนี่ยมันได้ด้วยแหละฮะฉันว่าตัวเชียงเองพี่ว่าลูกตาติดสาสเลยตัวเชียงตัวเชียงเลยทอดได้ใจแบบนั้นท้องสกุลเราเดียฮะไอ้มามาสูบยาเลยด้วยไอ้มาไอ้ตรงอะไรติดต่อได้ไปมาเนี่ยปอกดาฉันว่าโอ้ฉันว่าเลยสูบยาเมื่อไหร่ลาเลยสูบอะไรแท้ฉันว่าไอ้ยังเนี่ยกูว่ากูตัวเชียงนี่เล่าเนี่ยตัวเชียงนี่เนี่ยกูว่ากูเล่าเนี่ยดีว่าเป็นเมื่อสุราเลยแต่โอ้ด้วยจงเลยลูกเจเนพี่ว่าအဲ့လိုမျိုးပြန်ရတာလေဝါသနာပါလို့ကျွန်တော်ကဒီတချင်းစုပြန်ပွဲမှာမဟုတ်ဘူးအရင်ဆုံးကဆိုရင်အဲ့ Mr. ပွဲလို့ Model ပွဲလို့ကျွန်တော်တောက်လျှောက်လိုက်ပြန်နေတာဆိုတော့ဟိုပြန်ပွဲအဲ Mr. ပွဲကရန်ကုန်မှာပြန်တာဟုတ်ဟုတ်အဲ့ချိန်နေ Model လုပ်တယ်ဆက်ပြန်နေတာဆိုတော့လေအဲ့လိုအဆုရရတယ်ဟုတ်အဲ့အဲ့တော့ကျွန်တော်ပြန်ပွဲတိုင်းမှာပြန်ပွဲတိုင်းလို့လို့မှာဆုရတယ်ဟုတ်အဲ့ဒါ2019လောက်တည်းကကျွန်တော်အဲ့ဟုတ်တယ်အဲ့ဟိုဟိုကျွန်တော် Facebook မှာတင်ထားတာတချင်းဟုတ်ဟုတ်တယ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 ်အဲ့ဟုတ်တယ်အဲ့တော့ဟာတချင်းကမအေဂျင့်မိုးတရုပ်ဆောင်တာအတွေးလေးတစ်ခုရတာပေါ့နော်အတွေးလေးအခုဆိုလဲဗျာအညာသူဆိုတဲ့အတွေးကျွန်တော်ကောင်းနေရောက်လာအဲ့အညာသူတချင်းလေးလောက်လိုက်တယ်အဲ့လိုမျိုးအတွေးလေးရတာပေါ့နော်ဟုတ်အတွေးရတယ်အဲ့အတွေးလေးကိုရင်းနေရောက်လာရောက်လာပြီဆိုအဲ့ဟာကိုတချင်းဖြစ်သွားအဲ့လေကျွန်တော်အဲမော်ဒီတချင်းရတယ်ခံစားချက်လေးနဲ့အဲ့လိုအဲနည်းနည်းရှင်နေကိုရောက်တယ်ဗျာခံစားရတယ်ဆိုလို့ရှိရင်အာတခြားသူတွေခံစားလို့ရတယ်ဘဝမှာပေါ့နော်အဲဘဝမှာအမြဲတမ်းအဆင်ပြေနေရဲဆိုတာမရှိဘူးဗျာအဆင်မပြေခဲ့ရင်တောင်မှအဲဒါတယောက်နဲ့တယောက်နဲ့ပြုံးပြလိုက်ပါဆိုတဲ့တခြင်းမျိုးလေးဗျာဟုတ်အဲဖေဗူလာ14ရက်တခြင်းဆိုတာကကျွန်တော်ဒီနှာခေါင်းသွားလုပ်တယ်အဲနှာခေါင်းသွားလုပ်တဲ့စိတ်ရဖိတ်တာအဲသူပွဲမှာကျွန်တော်တခြင်းလေးတစ်ပုဒ်ဆိုပေးတာပါဟုတ်14ရက်နေ့ကအဲကျွန်တော်ချေရတဲ့သူတွေကကျွန်တော်14ရက်နေ့ကလက်ဆောင်တွေပို့ပေးအများကြီးပဲဗျာဟုတ်အပြောပါလေဟုတ်ကျေးဇူးတင်ပါတယ်ပို့ပေးရလူအာဟုတ်ကဲ့အာအပိကြရပြည်သက်များအားလုံးကိုနိုင်ကျေးဇူးတင်ပါတယ်အားလုံးကိုချစ်ပါတယ်ဟုတ်